အခုဆိုလို့ရှိရင်သမ္မတဘိုက်ဒန်နဲ့ Republican သမ္မတကိုယ်စားလှယ်လောင်းဒီဒေါ်နယ်ထရမ့်တို့ကကြာတာရေးနေ့ကျရင်ပထမအကြိမ်စကားစစ်ထုတ်ပွဲစမှာပေါ့ဆိုတော့အဓိကကတော့ဒီမှာလူဝင်မှုကြီးကြပ်ရေးနောက်နိုင်ငံခြားရေးနဲ့ American စီးပွားရေးအခြေအနေတွေဆွေးနွေးမယ်လို့ကျွန်တော်တို့သိထားရပါတယ်ဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုကယ်လီဖိုးနီးယားမှာနေတဲ့ကိုခိုင်ဘွားကိုစပြီးတော့မေးချင်ပါတယ်အဲပထမအဦးဆုံးကတော့လူဝင်မှုကြီးကြပ်ရေးမူဝါဒတွေနဲ့ပတ်သက်တဲ့ဒီသမ္မတကိုယ်စားလှယ်လောင်းနှစ်ယောက်ရဲ့ဒီမူဝါဒပေါ့နော်ဆိုတော့ဟိုသမ္မတဒေါ်နယ်ထရမ့်လက်ထက်မှာသမ္မတဂျိုးဘိုင်ဒန်လက်ထက်မှာသူတို့ကျင့်သုံးခဲ့တဲ့ဒီလူမှုကြီးကြပ်ရေးမူဝါဒတွေမှာဘယ်သူကျင့်သုံးတဲ့မူဝါဒကဒီအမေရိကန်ပြည်ထောင်စုအတွက်ပို့ပြီးတော့အကျိုးရှိခဲ့တယ်လို့ထင်ပါလဲကိုခိုင်ဘွားစပြောပြောအောင်သမရနှစ်ယောက်ကိုရှင်ပြီးပြောရရင်တော့သမရထရမ့်ကိုကျွန်တော်ပူကြိုက်ပါတယ်လူဝင်မှုကြီးကြပ်ရေးတော့ဗောနော်။ဘာကြောင့်လဲဆိုတော့သူ့လက်ထက်မှာအဝင်သမရနှစ်ယောက်လုံးက almost လင်းနေဒီပါစီလောက်တာဝန်ထမ်းဆောင်ပြီးဆိုတော့မင်တာလို့ပါ။သမရထရမ့်လက်ထက်မှာအဝင်နေတယ်။ပြီးတော့သူ့ policy ရာကအခုလိုနေစားကိုပိတ်ထားမယ်။တန်းနိုင်တယ်လို့ပိတ်ထားမယ်ဗောနော်။အခုသမရဖိုင်တဲ့လက်ထက်မှာတော့တန်းနဲ့ချီဝင်လာတယ်။ထိမနိုင်သိမရလို့ကျွန်တော်မြင်ပါတယ်။ကျွန်တော်ပြည်နယ်ကကယ်လီဖိုးနီးယားဆိုတော့နေဆက်ပြည်နယ်မို့လို့ဟိုပို့ပြီးတည်တာပါတယ်ဝင်လာတဲ့လူတွေအကုန်လုံးကဝင်လာပြီးရင်ထုံးတမ်းအတိုင်းဆောက်ဟိုစကောက်ဝဲဆောက်ထုံးမရှိတော့လမ်းဘေးတွေရောက်ပြီး homeless တွေဖြစ်နေတယ်မြင်ရပါတယ်ကျွန်တော် loss injury ဆိုရန်ကိုတည်တာကိုဟိုနေရာတကမှာ homeless တွေအနေနဲ့ရှုပ်ချက်ခတ်သွားအောင်ဖြစ်ပါတယ်အဲ့ဒါကိုထောက်ပံ့ကြီးပေးရတာကကျွန်တော်တို့အခွန်တန်းပြည်သူတွေတာဝန်ဆိုတော့ဒီအခုဗမာအများစုကလည်းအကုန်လုံးယူတဲ့လူတွေရှိတယ်ဆိုတော့အစိုးရစီကထောက်ပံ့ကြေးလူမှုဖွံ့ဖြိုးရေးထောက်ပံ့ကြေးပါယူတယ်ဆိုတော့ဒါကို share ရတာဖြစ်သွားတဲ့အတွက်တော်တော်ခက်ခဲရှိပါအဲ့ဒါကိုဟိုလူစာနာလူသားချင်းစာနာထောက်ထောင်မှုအချိန်တွေက point of view ကကျင်တော့ okay တယ်ထင်ရပေမဲ့တသိန်းနှစ်သိန်းလောက်ဆိုရင်တော့ okay နိုင်ပါတယ်အခုကတန်းကနန်းဖြစ်ပြီးတော့အကုန်လုံးကလည်းတကားမရှိသားမရှိလို့ဖြစ်နေတော့ဒါကိုကျွန်တော်မြင်သလောက်သမရဘိုင်ရင်ကင်တွေတာဟိုအဆင်မပြေဘူးလို့ဒီမှာခင်ဗျဆိုတော့ကိုမိုးချမ်းကတော့ဒါဟိုနယူးယောက်ကောက်ပေါ့လေနယူးယောက်မှာဆိုတော့မကြသေးခင်ကဒီပြီးခဲ့တဲ့ဟိုနှစ်ပိုင်းနေမှာဒီတောင်ပိုင်းပြည်နယ်တွေကနေပြီးတော့ဒီနယူးယောက်အထိပေါ့နော်ဒီ undocumented ဒီအထောက်အထားအချက်အလက်မရှိဘဲနဲ့အမေရိကတွေကိုဝင်လာတဲ့သူတွေကိုဒီဘတ်ကားနဲ့နယူးယောက်မြို့အထိပို့လိုက်တယ်ဆိုတာမျိုးတွေလည်းကြားရပါတယ်ဆိုတော့နယူးယောက်မှာလည်းအဲ့ဒီကိစ္စကဟိုတော်တော်များများလေးမကြေမနက်အတန်တွေထွက်လာတယ်ဆိုပြီးတော့လည်းသိရပါတယ်ဆိုတော့ကိုမိုးချမ်းကရောဘယ်လိုများပြောချင်ပါလဲတော့လူအခွင့်ရေးပေါ့ဗျာကျွန်တော်မြန်မာနိုင်ငံမှာရင်ဆိုင်နေရတယ်လို့ပဲဒီမှာဒီတောင်ဘက်နိုင်ငံတွေမှာလည်းပဲ South America တောင်အမေရိကမှာလည်းရင်ဆိုင်နေရတာတွေရှိကြတယ်ဗျဆိုအဲ့ဒီအခြေအနေပေါ်မှာလူတွေထွက်ပြေးလာကြတယ်ရှိလို့အဲ့ဒီအခွင့်ရေးပေါ်မှာယူပြီးတော့မှတခြားနိုင်ငံကလူတွေလည်းရောက်လာကြတာတွေရှိတယ်ဆိုတော့ပြောချင်တာကနည်းနည်းလေးရှုပ်ထွေးတယ်ဆိုတော့အဲ့ဒီရှုပ်ထွေးမှုကိုလူလူချင်းစာနာထူထောင်မှာတော့ Donald Trump ဆိုတဲ့လူကတော့လုံးဝမဟုတ်ဒါရှင်းတယ်ဘာကြောင့်လဲဆိုတော့ तू ပထမ၄နှစ် तू အာဏာရခဲ့တဲ့အချိန်မှာကလေးတွေနဲ့မိဘတွေနဲ့တော့ခွဲထုတ်ပြစ်တာဗျာဘယ်လောက်ထိမှရိုင်းနေလဲဆိုတာကလေးမိဘတွေဆိုရင်ဘယ်လောက်ထိကြေကွဲလိုက်မလဲကလေးတွေကိုဆွဲထုတ်ခွဲထုတ်ပြီးတော့မှအကုန်လုံးဝိုင်းအော်ကြတော့မှ तू ကအဲ့ဒါကိုပြန်ပြုတ်ပြန်တာမပြောလို့ရှင် तू ကလေးတွေခွဲထုတ်ပြီးတော့မှကလေးတွေကိုပြန်ဖို့မိဘတွေကိုဖမ်းဆိုပြီးအဲ့လိုမျိုးတွေလောက်တာရရဆက်ဆက်ကိုလေဒါတွေကြတော့မပြောကြဘူးဗျာလူခွင့်ရေးရှုထောင့်အောင်ကြည့်လို့ရှင်ဗျာဘယ်လောက်ထိဒါကဆိုးရွားလဲဆိုတာအဲ့အချိန်ကျတော့ဒီနှိုင်းရှင်နိုင်မယ်ဆိုရင်ဘိုင်ဒန်ကသမ္မတဘိုင်ဒန်ဒီလူလူချင်းစာနာမှုထောက်ထားမှုရှုထောင့်နေကြည့်တယ်ဟုတ်တယ်ဝင်လာတာများလားများတယ်လေဒါပေမဲ့အဲ့ဒါကိုဘလို့ကင်တွယ်တယ်လဲရေရှည်အတွက်ကိုကြည့်ပြီးတော့မှကင်တွယ်ရတဲ့နည်းလမ်းတွေရှိတာ哦အဲ့ဒါကိုလုတ်တဲ့အချိန်မှာတော့နည်းနည်းအချင်းကြာတာပေါ့ဗျာအဲ့ဒီကြာတဲ့အချိန်ကတော့လည်းအခုလိုမျိုးပေါ့နော်ရွှေပြောင်းဝင်ရောက်လာတဲ့သူတွေကိုအခုလိုမျိုးလက်ခံထားခြင်းအပြင်အမေရိကန်ပြည်ထောင်စုအတွက်ဘာတွေအကျိုးရှိနိုင်မှာလဲရှိတာပေါ့အခုတော့မှာဆိုလို့ရှိရင်ဗျာနယူးယောက်တယ်မဟုတ်ဗျာအမေရိကတခွင်လုံးပါလေကျွန်တော်အားလုံးနားလည်ရမှာအမေရိကသမိုင်းကအီမီဂရန့်တွေနဲ့တိစောက်ထားတာဗျာနော်ဒီနိုင်ငံမှာရှိနေလူပြူတွေကိုနိုင်ကွာလဲသူတို့ကိုနိုင်ကလည်းပဲဟလာကျွန်တော်အီမီဂရန့်စီပဲဒါညင်းလို့မရဘူးသမိုင်းကြောင်းမှာကညင်းလို့ကိုမရတာအဲ့ရှင်တော့နောက်မှလာတဲ့အီမီဂရန့်ကမကောင်းဘူးရှေ့ကအီမီဂရန့်တွေပိုကောင်းတယ်ဆိုတော့အတိတ်ပဲမျိုးတော့ဖော်လို့တော့မရဘူးပေါ့ဗျာဆိုတော့နောက်ကလာတဲ့အီမီဂရန့်တွေလည်းပဲရှေ့ကအီမီဂရန့်တွေလိုပဲအလုပ်ကြိုးစားရမယ်အလုပ်ခွင့်နဲ့ဝင်ရမယ်အလုပ်ခွင့်နဲ့ဝင်နိုင်ဖို့အတွက်ကျန်တဲ့ရှေ့ကအစိုးရကလည်းပဲသူတို့လက်ခံထားတဲ့အစိုးရကလည်းဖန်တီးပေးရမယ်နောက်အကြောင်းအရာတစ်ခုကိုကျွန်တော်တို့ဆွေးနွေးရအောင်ပါဆိုတော့အဓိကကဒီစီးပွားရေးကိစ္စပေါ့ဆိုတော့အမေရိကမှာအခုဆိုလို့ရှိရင်ငွေကြေးပေါင်းပွားနေတဲ့အစအစအရာရာကုန်စည်နှုန်းတွေမြင့်မားနေတယ်ဆိုတော့အကြောင်းအရာတွေကတော့တစ်ခုနဲ့တစ်ခုဆက်ဆံနေတာပေါ့ဆိုတော့ဒီလိုအချိန်မှာပဲဟိုခုနလိုပေါ့နော်ဒီတောင်ပိုင်းနေဆက်ကနေပြီးတော့နောက်ထပ်ရွှေပြောင်းဝင်ရောက်သူတွေဝင်လာကြတယ်ဆိုတဲ့အခါကျတော့သူတို့တွေအတွက်လည်းပဲအမေရိကပို့ပြီးတော့ဝင်တော့ဝင်ဖို့ဖြစ်နေတယ်ဆိုပြီးတော့ပြောကြတာမျိုးတွေရှိပါတယ်အဲဒီတော့အခုဆိုလို့ရှိရင်ဒါသမ္မတဘိုင်ဒန်ကတော့ဟိုခုနလိုပေါ့နော်အခြေခံဒီအဆောက်အအုံတွေတိစောက်မယ်နောက်တချို့ဒီ
နီးပညာလုပ်ငန်းတွေကိုအမေရိကန်ထဲမှာပဲပို့ပြီးတော့အခြေဆိုင်လောင်ကြိုးစားပြီးတော့ဒီစီးပွားရေးနဲ့ဒီအလုပ်ကိုင်တွေပို့ပြီးတော့ဟိုဖန်တီးမယ်ဆိုတာမျိုးကိုအဲပိုက်တန်ကန့်လန့်ထားပါတယ်ဒါသမရဟောင်းထရမ့်ကတော့အခွန်အခါတွေတချို့နေရာတွေမှာရှော့ကောက်မယ်တချို့မလိုအပ်တဲ့ဟိုခုနလိုပေါ့နော်လူဝင်မှုကြီးကြပ်ရေးအဲကိစ္စရင်းနဲ့ပတ်သက်ပြီးတော့တောင်ပိုင်းနယ်စပ်ကဝင်လာတဲ့သူတွေကိုအလုံးရင်းနဲ့ပြန်ပို့မယ်ဆိုပြီးတော့ကြွေးကြော်နေပါတယ်သူတို့အတွက်ကုန်ကျစရိတ်တွေကလည်းအင်မတန်များလို့ဆိုပြီးတော့ပေါ့လေဆိုတော့ကိုမိုးချမ်းကိုစမေးချင်ပါတယ်ဆိုတော့ဒီစီးပွားရေးမူဝါဒနဲ့ပတ်သက်ပြီးတော့သမရနှစ်ယောက်ရဲ့ဒီကင်တွေပုံနေနဲ့ပတ်သက်ပြီးတော့ဗာမြန်ပြောချင်ပါလေဒေါ်နယ်ထရမ့်ကအဆင်မပြေဘူးအဲဘာကြောင့်လဲဆိုတော့နှိုင်းရှင်ကြည့်လိုက်မယ်ဆိုတော့ဒေါ်နယ်ထရမ့်လက်ထက်တုန်းကသူ့လက်အောက်မှာဟာလာသူ့လက်အောက်မှာအလုပ်အမှုအလုပ်ထမ်းဆောင်တဲ့အရာရှိတွေဘယ်နှစ်ယောက်လောက်ထွက်သွားကြလဲနေရမှာမဟုတ်တယောက်ပြီးတယောက်ထွက်တာတယောက်ပြီးတယောက်ထွက်တာဝန်ကြီးတွေကအစထွက်တာဆိုတော့ CYA အနေနဲ့ပြောချင်တာကတော့အထူးသဖြင့် CYA ဆိုတာကအစိုးရတရက်ကတည်ငြိမ်နေဆိုရင် CYA ကလည်းပို့ပြီးတည်ငြိမ်ပါတယ်နောက်ပြီးတော့ဒီအထူးသဖြင့်ဒီ Donald Trump လက်ထက်မှာတော့တခုကံမကောင်းသွားတာကတော့ဒီ COVID ဆိုတာရောက်ဝင်လာတယ်ပေါ့နော်ဆိုတော့အဲ့ဒီချက်ကြတော့လည်းပဲအဲ့ဒီမှာ COVID နဲ့ပတ်သက်ပြီးတော့မှသူ့ရဲ့ဆုံးဖြတ်ချက်တွေမှားသွားတဲ့အတွက်ကြောင့်လည်းပဲ CYA ကမကြသင့်မနဲ့ကြတာလည်းရှိတယ်ဒါကိုတော့သူဝန်မခံဘူးနော်ဒါပေမဲ့လက်တွေ့မှာတော့မြင်နေရတယ်အခုတမနာဘိုင်ဒန်လက်ထက်မှာတော့အဲ့ဒီကိုဗစ်တွေနောက်ဆက်တွဲသူလက်ခံရရှိတဲ့ဟာတွေကိုလည်းပဲသူ့အနေနဲ့တတ်နိုင်သလောက်ကိုပြင်ဆင်နေလုပ်တဲ့အချိန်ကျတော့အခုဒီနေ့ဒီချိန်မှာကိုဗစ်တွေလည်းတော်တော်များပျောက်သွားတဲ့အပြင်ကိုစီးပွားရေးကလည်းပြန်ပြီးတော့နလန်ထူလာတယ်เนาะနလန်ထူလာတဲ့အပြင်ကိုတဆိုင်မမတ်ကိုစီးပွားရေးကသွားနေတယ်เนาะဆိုတော့ငြိမ်တယ်ပေါ့ဗျာအစိုးရကလည်းငြိမ်တယ်စီးပွားရေးကလည်းငြိမ်တဲ့အနေအထားမှာရှိတယ်ဟုတ်ကဲ့ကျွန်တော်ကအမေရိကန်ကပီတလစ်ဇင်ဆိုတော့အခုတမနာထရမ့်ကိုယ်တိုင်ကဘီလန်နာဆိုတော့သူကိုင်တော့ကျွန်တော်ပိုင်သွဲတဲ့ပုံကိုကြိုက်ပါတယ်။ခုနကကိုမိုးချမ်းပြောသလိုပဲကိုဗစ်ကြောင့်ဒုက္ခရောက်သွားတော့ရှိတာပေါ့လေ။ဒီကိုဗစ်ကိုလည်းကျွန်တော်တော့တန်တရားရှိပါတယ်။ဟို somehow something ဒီအချိန်ဖြစ်တော့တမရထရန်ဒုက္ခရောက်သွားတဲ့အချိန်ပတ်တည်တော့ဖြစ်တာပေါ့။တမရဘိုင်ဒင်ကိုင်သွဲတာအခုသူ့လက်ထက်မှာစီးပွားရေးတက်လာပါတယ်ဟုတ်ပါတယ်။stock ကလည်းအမြင့်ဆုံးရောက်ပါတယ်။ဒါပေမဲ့ကျွန်တော်မှတ်မိပါတယ်။လွန်ခဲ့တဲ့၄နှစ်5နှစ်6နှစ်ကကျွန်တော်အပြင်ထွက်ပြီးထမင်းသွားစားမယ်ဆိုရင်ဒေါ်လာကျွန်တော်မိသားစု3ယောက်တမီး1ယောက်ရှိပါတယ်အဲ့3ယောက်သွားစားရင် average like ဒေါ်လာ50ပတ်ဝန်းကျင်ကနေပြီးတော့အခုဆိုရင်80 100လောက်ကုန်တာဖြစ်နေပါတယ် hero restaurant တခုမှဝင်စားရင်အတိတ်ပဲက inflation ပေါ့နော် inflation ကတိတတာတတာဟိုကျွန်တော်တို့ effect ဖြစ်ပါတယ်ကျွန်တော်တို့ဒီလသာတွေတိုးလာဆိုတော့တိုးမယ်ဒါပေမဲ့မတိမတာလေးတိုးတယ်ဒါပေမဲ့inflation ကြောင့်ဝယ်ရတဲ့အခြေခံကုန်စည်နှုန်းတွေအကုန်လုံးကတော့အရန်များနေပါတယ်။အရန်များနေတော့ကျွန်တော်မြင်သလောက်သမရဘိုင်ဒန်ရဲ့ policy က inflation များနေတယ်။ကျွန်တော်တို့အခြေခံလူသားသားကဒုက္ခနည်းနည်းစားရောက်တယ်ဆိုတဲ့ပုံစံတော့မြင်ရပါတယ်။ဆိုတော့ကိုခန့်ကိုကျွန်တော်မေးချင်တာကတော့အခုနောက်ဆုံးဆိုလို့ရှိရင်ဒါတို့သမရနှစ်ယောက်ရဲ့နိုင်ငံခြားရေးမူဝါဒပေါ့လေ။ဆိုတော့ဟိုအခုဆိုလို့ရှိရင်နိုင်ငံခြားရေးမူဝါဒမှာလည်းအဓိကကတော့အခုသမရဘိုင်ဒန်လက်ထက်မှာစစ်ပွဲတွေအဲရင်ဆိုင်နေရတယ်။နိုင်ငံခြားရေး policy အရာကတော့သမရဘိုင်ဒန်က experience ပုံများတော့ကျွန်တော်သူသွားတဲ့ပုံပို့ကြိုက်ပါတယ်။အခုလိုမျိုးစစ်ပွဲအနေနဲ့ပြောရင်တော့ဒီ Ukraine စစ်ပွဲကငိုတဲ့ကမဖြစ်တဲ့စစ်ပွဲလို့သမရထရန်ကပြောခုပါတယ်။မဖြစ်တဲ့စစ်ပွဲဆိုတာငိုတဲ့ကြည့်လို့ရတယ်ပေါ့နော်။ဘာကြောင့်စစ်ကိုဖြစ်စစ်ကဖြစ်သွားလဲဆိုတဲ့အခြေအနေပြန်သွားကြည့်ရင်တော့ဟိုတလောက်ရိုးရှင်းတယ်မဟုတ်ပေမဲ့တမရထရန်နာရှိရင်တော့ဒီစစ်ပွဲကဖြစ်နိုင်ခြင်းမရှိဘူးလို့ဟို Republican အများစုကယူဆပုံရပါတယ်အဲဒါကြောင့်တို့ကဒီစစ်ပွဲကိုဆက်ပြီး support လုပ်နေရင်ဘရောမဟို blanket တွေထိုင်ရင်းနေတဲ့ပုံနဲ့ဘရောမပြီးမယ်မဟုတ်တဲ့စစ်လို့တို့ယူဆပုံရပါတယ်အဲဒါကြောင့်လည်းတတ်နိုင်တဲ့လောက်ဒီ majority ဖြစ်နေတဲ့ house မှာတော့တားပြစ်လိုက်တာပေါ့နော်ဒါပေမဲ့ finally သူတို့ agree လုပ်ပြီးအခုတော့ကျွန်တော်နားလည်တော့ pass ဖြစ်သွားပါတယ်။Ukraine ကိုထောက်ပံ့ကြေးပေးလို့ရသွားပါတယ်။ဘာကြောင့်တမရဘိုင်ဒန်ကဘာကြောင့်ပေးရှင်လဲဆိုတော့သူကအနေနဲ့ NATO နဲ့ဆိုတာ alliance ဆိုတာဆိုတော့ဒီဘက်ကတဆင့်ကျွန်ဝင်လာရင် NATO လာထိတဲ့အချိန်ကျရင်တော့ America ဒီစစ်သားတွေကိုယ်တိုင်ဆင်းရပါ။အခုကတော့ပတ်စံပဲပေးရတယ်။American တယောက်မှ American စစ်သားတယောက်မှအသက်မဆုံးရှုံးဆိုတာဒါသူရဲ့ policy ဒါကောင်းတဲ့ policy ပေါ့နော်ကျွန်တော်မြင်သလား Israel နဲ့ Hamas စစ်ကိုပြောရင်တော့ဒီစစ်ပွဲကလည်းတမရထမန်လွတ်ထက်မှာဆိုရင်ဖြစ်နိုင်ခြင်းမရှိဘူးလို့ကျွန်တော်မြင်ပါတယ်ဘာလို့လဲဆိုတော့ဒါ Hamas ကအရင်သွားပြီးတော့ဟိုကင်းနက်လုပ်တဲ့လူတွေ Israel ထဲဝင်ပြီးတော့တတ်လိုက်တာကြောင့်စဖြစ်သွားတဲ့စစ်ပုံစံကိုအဲ့တော့တကယ်လို့ဒါ America ငိုတဲ့ကဂျူနိုင်တိုင်းပြီဖြစ်တဲ့ဒီအစ္စရေးဘက်ကစတန်လုပ်တယ်ဆိုရင်တော့ဒီစစ်ပွဲကဟိုဖာမာဆာတို့ကျွန်ဝင်လာနိုင်စရာအကြောင်းမရှိဘူးပေါ့လေဟုတ်အဲ့လိုမြင်ပါတယ်
အဲဒါပေမဲ့စစ်ကိုကင်တွယ်တဲ့ပုံပြန်လဲကြည့်ရောအခုတမရဘိုင်ဒင်ကင်တဲ့ပုံကတော်တော်အဆင်မပြေဘူးလို့ကျွန်တော်မြင်ပါတယ်။ဘာလို့လဲဆိုတော့ဒီဂါဇာကမ်းမြောင်ဒေသမှာရှိတဲ့ဒီပါလက်စတိုင်းယန်ကလေးရောမိမရောအသက်ကြီးတဲ့လူတွေရောဆေးရုံရောကျောင်းရောအကုန်လုံးကိုအစ္စရေးရဲရဲဆက်ဆက်လို့ဟိုဘုံကျဲနေတာမျိုးကိုဟိုဘယ်သူမှမကြိုက်ကြဘူးလေ။ဒါကလူသားချင်းစာနာထောက်ထားမယ်ကြည်တော့ခုနပြောလို့အကုန်တေးကုန်တာဟုတ်ဒါတောင်းနဲ့ချီပြီးတေးနေတယ်ဆိုတော့အဲအဲ့ဒါကြောင့်လဲဒီအမေဒီကင်တွေပေါ်မကြိုက်တဲ့အတွက်ဟိုကူဆွင်းစိတ်လို့ခေါ်တဲ့ဒီမီချီဂန်တို့ဘာလို့မှမွတ်စလင်တွေများတဲ့ဘက်မှာတမရဘိုင်ဒင်အနေနဲ့အမဲဆုံးဖို့ရှိနေပါတယ်။အာကျွန်တော်မြင်သလောက်ပေါ့နော်။ဒီ policy ကိုသူမပြင်ဘူးဆိုရင်တော့သူဒီရေကောက်ပွဲအနာရရမှာပေါ့တော်တော်ထိခိုက်သွားမယ်လို့မြင်ပါတယ်။အာဒီအာရှဘက်ကိုတော့ကျွန်တော်မြင်သလောက်ကျွန်တော်ပမာနိုင်ငံသားဆိုတော့ပမာပြီးကင်တွယ်ပုံကတော့တမရနှစ်ယောက်လောကတိတ်အဆင်မပြေပါဘူးတော်ဟိုဘယ်သူမှဟိုပမာပြီးကိုကြည်ပြီးတော့လုံကြရတယ်မရှိတဲ့အတွက်ဒီပမာပြီးနဲ့ပတ်သက်တဲ့နိုင်ငံရေးဂျာယေး policy တော့တမရနှစ်ယောက်လောကင်တဲ့ပုံကျွန်တော်မကြိုက်ပါဘူးတမရ Trump ကင်တဲ့ပုံတော့ကျွန်တော်ပို့ပြီးမကြိုက်ပါဘူးဘာလို့လဲဆိုတော့သူကပမာပြီးတိတော့မတိတဲ့ပုံမျိုးလောက်ထားတာဟုတ်တမရဘိုင်ကတော့ရေလိုက်ငါလိုက်မျောထားပဲရှိပါတယ်တကယ်ထီးထီးရဲရဲအခုတည်းတော့အကူညီတယ်လို့ကျွန်တော်မမြင်မိပါဘူးဒါပေမဲ့ China နဲ့ပတ်သက်တဲ့ policy ကတော့တမရဘိုင်ဒန်ကိုင်တာကိုကျွန်တော်ကိုကြိုက်ပါတယ်။သူပြပြချင်းပိတ်ဆို့ပြီးဘေးနားကဒီအာရှပစိဖိတ်ကနိုင်ငံတွေကိုစီယုံတင်သွင်းသွားတဲ့ပုံမျိုးကိုကျွန်တော်ကိုကြိုက်ပါတယ်။ကိုမိုချန်ရောဘယ်လိုပြောချင်ပါလဲ။ဥပမာဒီ Ukraine ကိစ္စအပါအဝင်ဒီ Israel ကိစ္စတွေမှာဒီတမရဘိုင်ဒန်ရဲ့ကင်တွယ်ပုံနဲ့ပတ်သက်ပြီးတော့တမရဘိုင်ဒန်ကင်တွယ်တာကတော့ကျွန်တော်ဆုံးနောက်ခုနဟိုတင်ပြခဲ့သလိုပဲတည်ငြိမ်တယ်နော်ဟိုအချိန်ယူပြီးတော့မှအကြံပေးတွေနဲ့တရားစကားပြောပြီးနိုင်ငံတကာအကြံပေးတွေနဲ့စကားပြောတယ်နဲ့မကဘူးနိုင်ငံတကာခေါင်းဆောင်တွေနဲ့ဟိုပါသူကတပြေးညီစကားပြောပြီးညှိနှိုင်းပြီးတော့မှအမြဲတမ်းလုပ်နေရှိတယ်အငါတကောကောတာတိတ်မတွေ့ရအောင်နော်အဲဆိုတော့အဲ့ချာတော့တမရထရန့်နဲ့ရှင်းလိုက်တဲ့အချိန်မှာတမရထရန့်ဒီများသောအဖြစ်ငါတကောကောတာများတယ်အဲ့လိုမျိုးပေါ့နော်ခေါင်းဆောင်ဟိုခေါင်းဆောင်ဆိုတာထက်ကိုဒီနည်းနည်းလေးအာဏာရှင်ဘက်ကိုပူရင်းတဲ့သဘောမျိုးကတူကင်ရတဲ့ပုံစံကเนาะအဲ့လိုမျိုးဖြစ်တယ်ဗျเนาะဆိုတော့အဲ့ကြတော့ဟိုတည်ငြိမ်မှုအားနေတယ်ဒါကြောင့်လည်းပဲ तू ကသူ့လက်ထက်မှာတော့တချို့သောနိုင်ငံခေါင်းဆောင်တွေနဲ့ပါ तू ကရန်ဖြစ်တဲ့အနေအထားတွေမှာရှိစကားစစ်ထိုးပွဲမှာဆိုလို့ရှိရင်တမရနှစ်ယောက်အနေနဲ့ဟိုနောက်ထပ်ပေါ့လေဟိုသူတို့ရဲ့မူဝါဒတွေနဲ့ပတ်သက်ပြီးတော့ဘယ်လိုပုံစံမျိုးတွေအဲတင်ပြသွားမယ်လို့ယူဆပါလဲဘယ်လိုပုံစံမျိုးတွေနဲ့သူတို့အနေနဲ့တင်ပြမယ်ဆိုလို့ရှိရင်ဒါလူလူတွေရဲ့ထောက်ခံမှုပိုရလိမ့်မယ်လို့ထင်ပါလဲကိုမိုးချန်ရင်ပြောပါအောင်အချင်းချင်းကျွန်တော်ထင်ပါတယ်ဒေါ်နယ်ထရန့်ကတော့သူ့ကိုတရားစွဲထားတဲ့ဟာတွေကိုဒီနေ့ဒီချိန်ထိဒါမတရားတရားအစွဲခံရတယ်လို့ပဲသူကပြန်ပြန်ပြီးတော့ပြောနေတာလीเนาะမလိုအပ်ဘဲနဲ့သူ့ကိုတရားစွဲနေတာပြီးတော့သူ့ဟာတမရဖြစ်တယ်တမရဖြစ်တဲ့အတွက်ကြောင့်ဒါတွေကင်းလို့ခွင့်ရှိတယ်ဆိုပြီးတော့မှသူကဥပဒေပေါင်းကြော်ပြီးတော့ပြောနေတာတွေအများကြီးရှိတယ်ဆိုတော့အကယ်၍ဒီကိစ္စသည်စစ်ထိုးဘက်မှပါလာခဲ့သည်ရှိတော်လဲသူဟာရှောင်မှာပဲမရရအောင်ရှောင်မှာပဲဘလောက်ပဲရှောင်နေရှောင်နေလက်တွေ့မှာတော့တရားစွဲခံရတယ်လက်တွေ့မှာတော့တက်တေတာတကားတွေကအများကြီးထောက်ပြနေတယ်ဒီ Stormy Daniel ဆိုတဲ့ဟလာမျိုးသမီးကိစ္စတွေနဲ့မကဘူးတခြားသူဒီတရားမဝင်လျှုပ်ဝက်ပြီးတော့မှတိန်းထားတဲ့စာရွက်စာတမ်းတွေကိစ္စမှာလည်းပဲအများကြီးတရားစွဲခံထားရတယ်ဆိုတော့ပြောမယ်ဆိုလို့ရှိရင်ခုနပြောလို့ပေါ့နော်60တမှုအ ਨੇ ဆုံးရှိတယ်တေကြတာအမှုက60တမှုရှိတယ်ဒီ60တမှုပေါ်မှာမူတည်ပြီးတရားစွဲခံနေရတာဖြစ်တဲ့အတွက်ကြောင့်ဟိုတခုမဟုတ်တခုမှာတော့ तू ကဟိုပြဿနာတက်မှာပဲလို့ကျွန်တော်မြင်တယ်ဒါပေမဲ့ तू စစ်ထိုးပွဲမှာတော့ तू ရှောင်မှာပေါ့နော်အာတခင်ခိုင်မွားရောဘယ်လိုထင်ပါလဲတမရလောင်းနှစ်ယောက်အနေနဲ့ဟိုခုနလိုပေါ့သူတို့တမဲရဖို့ဟုတ်ကဲ့အခုဒီစကားစစ်ထိုးပွဲမှာသူတို့ပြောကြပါလိမ့်မယ်ဒါပေမဲ့ကျွန်တော်မြင်တာကတော့သူတို့နှစ်ယောက်လောတမရနှစ်ယောက်လောတမရဗီယူပွဲအတွက်ပြိုင်နေတမရလောင်းနေပေါ့နော်နောက်လေးနှစ်အတွက်လေအဲအဲ့တော့ဟိုသူတို့ opponent ဟိုသူကိုနဲ့နိုင်ငံရေးရာ opponent ကိုခုလိုမျိုးလောမျိုးစုံနဲ့ဟိုအရေးယူပြီးတော့လောက်ထားတဲ့ဟာမျိုးကကျွန်တော်အနေနဲ့တရားတယ်လို့မမြင်ပါဘူး။ဘာကြောင့်လဲဆိုတော့သူကသူဟိုဥပဒေကြော်တယ်မကြော်ဘူးဆိုတော့လူတိုင်းကတော့အကြောင်းတစ်ခုနဲ့ညှိကြမယ်ပဲ။ဒါပေမဲ့သူကတမ်ပရာလောင်းဖြစ်တဲ့အချိန်မှာဒါတွေအကောင်လုံးကလောလောဆယ်ခဏရက်ထားMSC ပေးထားဒါမှမဟုတ်ရင်အခုလျှောက်ထားသလိုမျိုးခဏဆိုင်းပေးထားနိုင်တော့အကောင်းဆုံးပေါ့လေ။အဲဆိုရင်တော့ဟို fair fight ပေါ့။အဲ့လိုမဟုတ်ဘဲနဲ့ရှိသမျှလောတွေနဲ့အကုန်လုံးရှာဖွေပြီးတော့ဟိုပထမတစ်ခုဟို rate အမှုဆိုရင်တမန်ထရန့်ဆိုရောင်းရောလာရတဲ့ဟာမျိုးလုံးကတည်းက20 40အမှုတွေပြန်ပေါ်တာမျိုးဒီ Stormy Daniel ဆိုလဲဟိုပြောကြတာကတော့ဟိုပြည်သက်တော်နှုတ်ပိတ်ခပေးပေါ့တကယ်ကတော့ဒီလောက်မယိုးရှင်းပေါ့နှုတ်ပိတ်ခပေးတာရဲ့ပတ်စံကြောင့်ဟို campaign ပတ်စံကိုတုံးသလားဒါမှမဟုတ်ရင်သူ organization ပတ်စံကိုတုံးလားဆိုတဲ့အပေါ်မှာထပ်ပြီးလိုက်တာဆိုတော့
ဟိုဝက်ဆန်လို့ပြောတယ်လို့မျိုးပေါ့တကယ်ဟိုနောက်ကတောက်ဆောက်လိုက်ပြီးတော့ဟိုအမှုတွေလိုက်ပေါ်တာမျိုးဖြစ်နေတော့ဒါလို fair fight မဖြစ်တဲ့ပုံစံမျိုးဖြစ်နေတာလို့ကျွန်တော်မြင်ပါတယ်အာတကယ်ဆိုရင်သမရလောင်းညောင်လောင်းကဟိုတို့တတရားနိုင်ငံတွေတတရားနိုင်ငံလို့ခေါ်တယ်တို့မဖွင့်ပြတဲ့နိုင်ငံတွေဒါမှမဟုတ်ရင်တို့အာဏာရှင်နိုင်ငံတို့မျိုးဟိုသမရရှိပြီးသားအာဏာလက်ကမ်းရှိပြီးသားလူကဟိုလိုက်ပို့ကြတဲ့ပုံစံမျိုးဖြစ်နေတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့အခုလို့ဒီစကားစစ်တိုးပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးပြတဲ့အတွက်သခင်ခိုင်ဘောကိုမိုးချမ်းဟောကျေးဇူးထူးတင်ပါတယ်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်လည်းအခုလို့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်